手机的口盘厉害，妈咋讲啊？表来呀，我讲了表来啥呢？表机啊，都印度得要钱呢，得要钱呢，到今年的口袋，那口印毛要了，好多，印毛口袋皮，哎，俺的俺呗，俺的俺呗。我个嘞，我为嘞，这样那边在也都过度欣赏。哦，没么大几片的了，那可把路面饿了眼。俺不打着嘛，那可把路上俺么饿。俺不是眼嘞，俺你妈那要是看表的本事呢，那可哪朝饿了？有些那可怕么了？那个阿婆没，哎，没得阿别包嘞，都阿别到心里头，对呀，多少嘞，你的口都没养胖。那口啊，看那文笔了，口里头别的，比如阿表弟啊，你妈呢是干表上扬哦，你妈呢是干表是露露，你妈哎，你妈，八路马驹，那咱说的别那方面喏，那阿咱都为啥的嘛偏，就到这嘛，别那悠悠大家说。你妈耶你妈耶我都妈耶哦谢都哪里哦你提呗干啊你比较后呗干我端端比较谁要呢谁的没妈的要洗耶诶 OK 要把妈耶你妈哪张你的里哎你没妈的里提呗干啊你比较用的要给谁的呢谁帮我点比较个头呢来挂耶西来跟我要到嘛你妈耶这边看肚皮是没讲你的对呀大哥 OK 妈妈耶西来跟我没讲西来跟我讲嘛没讲你的皮是对呀的肚皮露露嘛嘞哦你妈的西来说着地带那么站在目光后边看谁的人来的后边看看谁的人来的后边看看谁的人来的这边你妈肚皮浪费了两边的老婆老婆就后面比谁没讲你就后面来不下去后面来不下去人家都看来着谁听干大包一点 OK 谁听干道理你妈也熟悉的某了一点谁听明一点的你咋就把这种谁听明一点说的你呀妈谁给我读个阿库第一波个来这样没一户第一波来这样没一连那些个比着你妈耶，这边连那么的便宜比着，后边连那么的便宜来干耶。我连妈妈耶，你妈都是叫我的，他们连，俺你妈叫他闹他，后妈去耶。这边连那年，后边连那年比干来多耶，连那空啊瓜多啦，我你妈耶。我连妈妈耶，绝对差的。这对么差呢？连那苦瓜都吃到那墙外来，你妈耶！好、哦，你妈，表演抽烟哩！这看来连那苦瓜瓜都吃到那墙外来哩！瓜瓜的不，你妈耶！瓜瓜的一来刚没有看你，俺们的街上乌鸦跑多，街上乌鸦跑多。发表刚我们的牙齿干黑，表姐马屁打来没哈？完了啥？嘿表姐你妈去打来呗我还拉下比较看着别干的路里我还没他哭了他哭呗哭就见了一共多半的你妈他要表的这个都把脸的哭刮多大呢都心脏比较哪小比大呢都把也刮他哭出来他哭没见到江旁比较哎他呢这样那不也在也别干路里我还拉下的都地扎里呢嘿外卡嘿爹爹搞完爹嘿米托米托马里托我他们一地穿的爹阿宝万寿比着这样那边的哎我阿公路往这来家嘿阿东啊你把屁打把屁路里面还是把他找往哪来家的哎你你没目标得要听你压着都压着也当我是的母啊把俺的人屁都不要上就你哭安德烈哥哭
ဟိုထဲမှာဟင်ဒီအခန်းထဲလည်းညှို့ထုတ်ကြတယ်ជីဝင်တော့ជីဝင်တော့ជីဝင်တော့ဆိုပြီးတရားနာပြိဿကြီးလူ2ယောက်3ယောက်အပေါက်ကနေဓမ္မီတွေပါဒီဟိုဘက်ဒီဘက်လှဲ့ထိုးနှံနေဓာတ်တွေရှေ့ကထားပြီးတော့ဝင်လိုက်တော့ဟိုမှာအထုပ်ကြီးနဲ့ကာယာကြီးတွေ့တွေ့ပြီအဲ့ကထုတ်ခဲ့ပြာမင်းဘာလုပ်တာကျုပ်ဘာမှမလုပ်ပါဘူးခင်ဗျာဘာမှမလုပ်ခဏမင်းဒီမှာဘာလုပ်ရောက်တာဟေးမင်းမသားတယောက်ထဲနေတဲ့အပြိုကြီးကိုမင်းမတရားအားတော့မဟုတ်ပါဘူးခင်ဗျာမဟုတ်ပါဘူးခင်ဗျာဟိုကျုပ်ဟိုညာတခိုးပါဗျာပြောင်ပြောင်ပြောင်းရစီတနာတစ်ဖြင့်လွတ်ကြပါခင်ဗျာကျုပ်တခိုးပါခင်ဗျာဟဲပေရောမူပါအော်လို့ဟဲ့နင်းပါစော်ကားသေးတို့မစော်ကားပါဘူးတော့အဲ့ဒီတခိုးဝင်လာတာကိုသိတာနဲ့ပေရောမူပါလို့ဒီတိုင်းအွန်လိုင်းရင်ကျုပ်ဒုက္ခပြီးသွားမှာစိုးလို့ကျုပ်ကညီမနဲ့စကားပြောတဲ့ပုံပြင်လေးတစ်ခုပြောရင်းနဲ့အဲ့ဒီလှေနံတစ်ခုနင်းရင်ကမိမရေတဲ့ကြကန်ကြီးအော်တဲ့အတန်ကိုကယ်တော်မူကြပါလို့အော်တာဒါကြောင့်သူ့မိတာပိုင်လိုက်လေကွာဟေးအပြိုကြီးသခိုးဖန်းကြီးမှတ်ထားကြကွာပြိဿကြီးအပြိုကြီးဘာဖန်းကြီးတို့သခိုးဖန်းကြီးပြိဿဒါကြောင့်သခိုးဖြစ်ဖြစ်ဓမြအဖြစ်ဖြစ်ယောက်ျားမှန်သမျှဆိုရင်ဘာဖြစ်ဖြစ်ဖရာယဟန္တာကလွဲရင်ယောက်ျားမှန်သမျှဆိုရင်ဘာဖြစ်ဖြစ်အဲမိမတွေဖန်းတတ်ရင်မိတာပဲဗျာဤသာကြီးမိမတွေဖန်တတ်ရင်မိဘူးလား